Hello အားလုံးပဲမင်္ဂလာပါ Aura ထားတော့ reading ကနေပြီးတော့ပြန်ပြီးတော့ကြိုဆိုလိုက်ပါတယ် Aura ဒီနှစ်သက်မှာပေါ့နော်တတိကျကျထားတော့ reading video လေးတွေကိုတင်သွားပြီးတော့ထားတော့လေးလည်းဟောသွားပေးမယ်လို့ Aura ဆုံးဖြတ်ထားရပေါ့နော်ပြီးကြလို့ရှိရင် Aura ရဲ့ YouTube channel လည်းစမှာဖြစ်ပြီးတော့အဲ့ဒီ channel မှာဆိုလို့ရှိရင် TikTok ရဲ့ Facebook ရဲ့ထပ်ပို့တရက်ပို့ပြီးတော့စော့ပြီးတော့ဗီဒီယိုတွေကိုထားတော့ဗီဒီယိုတွေကိုတင်သွားပေးမှာဖြစ်တဲ့အတွက်ကြောင့်မလို့ Aura ရဲ့ YouTube channel လေးကိုလည်း like and subscribe ကလေးလုပ်ပေးဖို့ Aura ကတောင်းဆိုချင်ပါတယ်အဲ့တော့ Aura ဒီနေ့ဖတ်ကြားသွားပေးခြင်းတဲ့အကြောင်းအရာကတော့နှစ်တရဲ့အခြေစတင်ပုံဆိုပြီးတော့ Aura ကခေါင်းစဉ်တက်ထားပေးပါတယ်ဒါပေမဲ့အခြေစတင်ပုံလို့ပြောရမလား2026တစ်နှစ်လုံးမှာဘလို့အခြေမျိုးပိုင်ဆိုင်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ Aura ကဖတ်ကြားသွားပြီးမှာပဲဖြစ်ပါတယ်အဲ့တော့ Aura ကဒီ reading လေးကိုဟိုနေ့တည်းကွာလောက်ထားပေါ့နော်ဒါပေမဲ့မတင်ဖြစ်ဘူးပေါ့မတင်ဖြစ်တဲ့အတွက်ကြောင့်မလို့ Aura ကနှုံးနဲ့ပဲရေးထားရဲ့အဲ့တော့ဒီ reading က pick ပိုင်းဖြစ်တယ်ပေါ့နော် pick ပိုင်းဖြစ်တဲ့အတွက်ကြောင့်မလို့မိမိစနေတက်ရပိုင်းတွေကတခုကိုရွေးချယ်ပြီးတော့ဘယ်လိုမျိုးအခြေ energy မျိုးရမလဲဆိုတာကိုစောင့်ကြည့်ရမှာပဲဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့မိမိစနေတက်ရပုံလေးတစ်ပုံကိုရွေးလိုက်ပေါ့နော် Aura ကအချိန်သိမ့်မရတဲ့အတွက်ကြောင့်မလို့ဆက်ပြီးတော့ဟောသွားပေးပါမယ်ရွေးတာကြားတဲ့လူတွေကတော့ခဏရပ်ပြီးတော့ရွေးပေးပါပေါ့နော်အဲ့တော့စလိုက်ကြရအောင်ပထမဦးဆုံးအနေနဲ့ file 1ပေါ့နော် file 1ကိုရွေးချယ်လိုက်တဲ့သူတွေအနေနဲ့ surprise ဆိုပြီးတော့ခေါင်းစဉ်ကြပါတယ်2026မှာဒီ file 1ကိုရွေးချယ်တဲ့သူတွေကထားတော့ကို oracle ကိုနှစ်ခုလုံးကိုရွေးချယ်ပေးထားတယ်အဲ့ဒီထဲမှာ surprise ဆိုတဲ့ခေါင်းစဉ်ကိုရရပေါ့နော်ဒီပိုင်းရွေးတဲ့လူတွေက2026မှာအခြေအနေနဲ့ပတ်သက်ပြီးတော့အရန်ကောင်းမွန်တဲ့ surprise တွေနဲ့ပဲတွေ့ရမှာဖြစ်ပါတယ်မိမိလိုချင်တဲ့ကောင်းမွန်တဲ့ပဲ left light မျိုးကိုမဆိုပေါ့နော်ပိုင်ဆိုင်ရလိမ့်မယ်မိမိအနေနဲ့ကမိမိအတွက်ဘလို့အခြေမျိုးလိုအပ်တယ်ဘယ်ရာကပို့ပြီးတော့ကိုယ့်အတွက်ကောင်းမွန်စေတယ်ဆိုတာကိုမိမိရဲ့နှလုံးသားနဲ့အုံနောက်နှစ်ခုလုံးကိုတုံးပြီးတော့ဆုံးဖြတ်ချက်ချဖို့လိုအပ်ပါလိမ့်မယ်ဒါပေမဲ့ဒီပိုင်းကိုရွေးချယ်လိုက်တဲ့သူတွေကကိုက2026မှာအခြေအနေနဲ့ပတ်သက်ပြီးတော့ဘာကိုပဲရွေးချယ်ပလေစေ universe ကမျက်နှာသာပေးခြင်းကိုခံရလိမ့်မယ်ကိုဘက်ကရွေးချယ်မှုမှားတယ်ဆိုရင်တော့အဲ့ဒီရွေးချယ်မှုတွေကအကောင့်ဘက်ကိုပဲဦးတည်သွားလိမ့်မယ်လို့ပိုင်းဝါသမားတွေအတွက်ကြားထားပါတယ်အဲ့တော့အချိန်မဆွဲနေဘဲနဲ့ပိုင်း2ကိုဆက်ပြီးတော့ကြည့်ပါမယ်ပေါ့နော်ပိုင်း2မှာဆိုလို့ရှိရင် trust ဆိုတဲ့ခေါင်းစဉ်ရပါတယ်ယုံကြည်မှုပေါ့နော်ပိုင်း2ကိုရွေးချယ်မိတဲ့သူတွေကတော့အရင်နှစ်မှာပေါ့နော်အခြေနဲ့ပတ်သက်ပြီးတော့စိတ်ပက်စရာတွေကြုံတွေ့ရခဲ့တဲ့သူတွေတော်တော်များများကိုလည်းတွေ့နေရပါတယ်ဒီနှစ်မှာတော့ပိုင်း2သမားတွေကတကူတည်းတောက်ပလာလိမ့်မယ်ပေါ့နော်ရေးသားရှင်တော့မှရေးသားထံမိမိကိုပို့ပြီးတော့ချစ်လာကြမှာကိုလည်းတွေ့နေရတယ်ဒီနှစ်ထဲမှာအခြေထပ်ပို့ပြီးတော့မိမိအောင်မြင်မှုကိုပို့ပြီးတော့အာယုံစိုက်လာမှာကိုလည်းတွေ့ရတယ်ပေါ့နော်ပိုင်း2ရွေးချယ်ထားတဲ့သူတွေအနေနဲ့ဒီပိုင်းမှာအခြေနဲ့ပတ်သက်ပြီးတော့တိတ်ပြီးအာယုံမထားဘဲနဲ့2026ကိုပျော်ပျော်ကြီးဖြတ်တမ်းမဲ့သူတော်တော်များများရှိနေအောင်တွေ့ရတယ်ပေါ့နော်အဲ့တော့ပိုင်း2ကိုရွေးချယ်တဲ့သူတွေရဲ့2026အခြေကအချင်းချုပ်ပြောရမယ်ဆိုလို့ရှိရင် self love ရှိလာပြီးမိမိကိုယ်ကိုချစ်တတ်လာပြီးအရာအားလုံးကိုဥဆောင်နိုင်မဲ့အခွင့်အရေးတွေရရှိနေလိမ့်မယ်ပေါ့နော်အဲ့တော့ပိုင်း3ကိုရေးချယ်တဲ့သူတွေအနေနဲ့ကတော့ gift ဆိုပြီးတော့ကောင်းနေကြပါတယ်လက်ဆောင်ပေါ့နော်2026မှာပိုင်း3သမားတွေအတွက် universe ကလက်ဆောင်တစ်ခုယူလာပေးရပေါ့နော်မင်းအနေနဲ့မင်းခင်းထားတဲ့အခြေခရီးကိုမင်းဖြူပေါ်မှာအခန်းသားထိုင်ပြီးတော့တွားရုံမှာပဲပေါ့နော်လမ်းလျှောက်ဆရာတွေပါရတော့မလို့အခြေနဲ့ပတ်သက်ပြီးတော့စိတ်ပူစရာမလိုတဲ့နှစ်တစ်နှစ်ဖြစ်လာရမယ်လို့ universe ကအာမခံပါတယ်လေနော်ဘာမှစိတ်ထဲမထားဘဲနဲ့ဘဝကိုပျော်လေးဖြတ်တန်းနေုံနဲ့မင်းလိုချင်တဲ့ life ကိုပိုင်ဆိုင်ရမယ်လို့လေ universe ကပြောထားပေးပါတယ်အဲ့တော့ Aura ရဲ့ဒီနေ့ထားတော့ reading လေးကတော့ဒီလောက်ပါပဲ Aura ရှင်မထားတော့မေးချင်တဲ့သူတွေအနေနဲ့လာမေးလို့လည်းရပါတယ် bye bye